Chitting a gym, alo, minglava, ya. Boem ke sata langane, juzu parebia, teenager, jetta, booty, kalatahi, chapia, toma, piparebia. Lila chine, chitting a ginetta, chasa jaya honor. So, tonoro, tonare jetago, ayatayin, nepame, satevame, jetta mo tevame, inchu mo tevame. E, pengam beena, tevame. ยินจนเราต้องมาเอาเนทาป่ะมั้ยเนาะชิ้นนี้จีนเนี่ยตะแตะอยู่อ่ะจะตาตองทาลงได้ป่ะเนาะยินจนเราปูติฉิดทอดป่ะมั้ยเนตะแตะอยู่อ่ะตีทาลงได้ป่ะเนาะ ပြီးရင်ကျွန်တော်တို့ရေသွက်ဆေးထားပါမယ်ပြီးရင်ကျွန်တော်တို့ငရုတ်တင်းနှစ်ထောင်ကြရအောင်ငရုတ်တိချောက်ထည့်ပါမယ်ပြီးရင်ကြက်သွန်ဖြူကျင်းထောင်းထားပါမယ်ပြီးရင်ကြက်သွန်ညီထည့်ပါမယ်โอเคဒါဆိုရင်ရပါပြီငရုတ်တင်းနှစ်ကျွန်တော်တို့ဟင်းသက်ချက်ကြရအောင်နော်ပြီးရင်ကျွန်တော်တို့စီထည့်ပါမယ် สีปูลาพี่ส่วนนี้จนเราเน้นหมอกแท้ป่ะมั้ยปีนคุณน่ะเราก็ทาวน่ะได้งยกติชาจัดตัวนี้จัดตัวผิวจีนแท้ป่ะมั้ยปีนอย่างเต็มหมอกแน่ไงแท้ป่ะมั้ยปีนงปีแน่ไงแท้ป่ะมั้ยอันนั้นมวยลาอ๋อจนเราจ่อไปป่ะมั้ยเนาะปีนจนเรามาสลาตะทุ่แท้ป่ะเด้อเปียปีนคุณน่ะเราก็หนัดทาได้จัดตาแท้ป่ะมั้ย ပြီးရင်ကျွန်တော်တို့ရေထည့်ပါမယ်เนาะချင်းငယ်ချင်းတို့ကြက်တာနူးထားတဲ့အထိကျွန်တော်တို့အရင်ချက်ထားပါမယ်โอเคကြက်တာနူးလာပြီဆိုရင်ကျွန်တော်တို့ဘူးတီထည့်ပါမယ်เนาะပြီးရင်ကျွန်တော်တို့ရေထပ်ထည့်ပါမယ်ဟင်းရေကြတော့ချင်းငယ်ချင်းတို့နှစ်သက်တလာပါเนาะ အလုံးကျက်သွားပြီဆိုရင်ကျွန်တော်တို့မကြီးရေထဲပါမယ်။ပြီးရင်ကျွန်တော်တို့အရတာနည်းနည်းမြည်ကြည့်ပါမယ်နော်။လိုရာထက်ထဲလို့ရပါတယ်ဗျ။တကယ်လို့အစဉ်ပြေပြီဆိုရင်ကျွန်တော်တို့မဆလာထဲပါမယ်။မဆလာမတုံးချင်ရင်နံနံပင်လဲတုံးလို့ရပါတယ်နော်ချင်းငယ်ချင်းတို့။ ဒါမဲ့ကျွန်တော်ကြတော့မဆလာနဲ့တောင်းထားပါရဗျ။ဒါဆိုရင်ရပါပြီ။ကြက်တာဘူးတီကလာတာဟင်းချက်အလွယ်နည်းလေးနဲ့ချက်စားကြရအောင်။စားလို့လေအရန်ကောင်းတဲ့ဟင်းတမျိုးလေးပါဗျ။အခုလိုမျိုးဗီဒီယိုကွန်တက်တီကြည့်ပေးတဲ့အတွက်အရန်ကျေးဇူးတင်ပါတယ်ဗျ။တခုမှချင်တာက like share follow လောက်ထားပေးပါလို့တောင်းဆိုချင်ပါတယ်ဗျ။နောက်ဗီဒီယိုအသေးမှပြန်ဆုံမယ်နော်ချင်းငယ်ချင်းတို့။တတ်တာ။